အဆက်ကြိုက်သူတွေအတွက်ထမင်းနှစ်ပကံကုန်စီမဲ့တောင်ပို့မုံရုပ်သီးစိမ့်ချက်ကလေးကိုဆက်ဆက်လေးချက်ပြီးတော့ခြကာနီးမှာပင်စိမ့်လေးအုပ်ပြီးတော့အခုလိုမျိုးလေးချက်စားဖြစ်ပါတယ်ရှင်တောင်ပို့မိုးကသူ့တဘာဝအတိုင်းကိုကအရန်ကိုချိုးတာမလို့ဟင်းခတ်အမွှေးကြိုင်နေလဲအများကြီးထည့်စရာမလိုပါဘူးရှင်အရင်ဆုံးရေစစ်သက်ဆင်ထားတဲ့မှုန်လေးတွေကိုထည့်ပေးပါမယ်ရှင်ကျက်သွန်နီထောင်းထားတာလေးလဲထည့်ပါမယ်အရသာအနေနဲ့ကတော့စားရယ်ဟင်းချိုမုံရယ်နနွင်းရယ်အယောင်တင်ရယ်စီလေးအနှဲငယ်ထည့်ပေးပါမယ်ရှင်စုံကြီးလေးလည်းထည့်ပြီးတော့အခုလိုမျိုးလေးတည်ထားပေးလိုက်ပါမယ်ရှင်မိုးကနေလဲရေတွေထွက်လာတာဖြစ်တဲ့အတွက်ရေတွေအများကြီးထည့်ပြီးတော့တည်ပေးစရာတော့မလိုပါဘူးเนาะဒီနေရာမှာအရသာအနေနဲ့ကတော့မိမိစိတ်ကြိုက်လိုသလိုပြင်ဆင်ဖန်တီးပြီးတော့ချက်ပြုတ်စားတောင်းနိုင်ပါတယ်ရှင်အခုလိုမျိုးရေခမ်းတဲ့အနေထားလေးရောက်လာပြီဆိုရင်တော့ငရုတ်သီးစိမ့်လေးရယ်ပင်စိမ့်လေးရယ်ကိုအုပ်ပေးပါမယ်ရှင်နောက်ဆုံးမှာတော့အသင့်သုံးဆောင်လို့ရတဲ့တောင်ပို့မူဆက်ဆက်ချက်ကလေးရပါပြီရှင်